ဂျူရီနိုင်ငံဆိုင်ရာရုရှားတမတ်ကြီးဟာအန်ကာရာမြို့တော်မှာထင်းသန်နေတဲ့အသက်ခံရဖြစ်ရကိုအမေရိကန်နိုင်ငံကရှုံချလိုက်ပါတယ်။တမတ်ကြီးအန်ဒရေးကာလော့ဖ်ရဲ့မိသားစုဝင်တွေကိုတာဝန်ရှိသူတွေကဝန်ထဲစကားပြောပြီးတော့ဒီဖြစ်ရပေါ်တူရကီနဲ့ရုရှားတို့စုံစမ်းစစ်ဆေးနေတာတွေကိုကူညီမယ်လို့အမေရိကန်ကကန့်လန့်လိုက်ပါတယ်။စလာတီဆာဟုတ်ဆက်တင်လောက်ကိုကုကြည့်ရတဲ့ကပြောပြပေးပါမယ်။ကျမ်းမြေမော်လဲကြနေတဲ့ခန္ဓာကိုယ်တစ်ခုပေးမှာလူငယ်တယောက်ကတနတ်ကိုရမ်းပြီးအာလာဟူအက်ဘာဆိုတာနဲ့အာလပိုနဲ့ဆီးရီးယားအကြောင်းအော်ဟစ်ပြောဆိုနေတာကို VOA ကရတဲ့ဗီဒီယိုထဲမှာတွေ့ရပါတယ်။လူသက်သမားလိုတန်လျာရှိသူဟာအသက်22နှစ်အရွယ်တူရကီအဒီကယုန်နီရဲ့ရဲတပ်ဖွဲ့ဝင်လို့ပြောပါတယ်။သူဟာတဖွဲ့ဖွဲ့နဲ့ချိတ်ဆက်ရှိသလားဆိုတာကတော့လောလောဆယ်မရှင်းသေးပါဘူး။ဒါဟာရုရှားနဲ့တူရကီအကြားဆက်ဆံရေးပြတ်ဖို့ရည်ရွယ်ပြီးရန်စတဲ့လုပ်ရဖြစ်တယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်ကပြောပါတယ်။ответом на это может быть ဒီဖြစ်ရပ်ကိုတုံ့ပြန်နိုင်ခြင်းတစ်ခုပဲရှိပါတယ်အကြမ်းဖက်ဝါဒနှိမ်နှင်းစစ်ပွဲကိုအခိုင်အမာဆက်လုပ်ပြီးရာဇဝတ်ကောင်တွေကောင်းကောင်းခံစားသွားစေရပါမယ်တူရကီသမ္မတရီချစ်တိုင်အာရူဝန်ကလည်းဒါကိုသဘောတူပါတယ် online ardından ဒီဖြစ်ရပ်ပြီးမစ္စတာပူတင်နဲ့စကားပြောရမှာဒါကရန်စတဲ့လုပ်ရပ်တစ်ခုဆိုတာကိုသဘောတူပြီးတော့ဒီပေါ်မှာလည်းအငင်းမပွားပါဘူးလူသားမှုစုံစမ်းစစ်ဆေးတာမှာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မယ်လို့သမ္မတအာရူဝန်ကပြောပါတယ်ဆီးရီးယားမှာမတူညီတဲ့အကျိုးစီးပွားတွေကြောင့်ရုရှားနဲ့တူရကီဆက်ဆံရေးကအဆင်မပြေလှပါဘူး။တမ်မတ်ကြီးကာလော့ဖ်အသက်ခံရတဲ့ဖြစ်ရပ်ကိုအုံချပြီးဆီးရီးယားမှာအသာစီးရအောင်ရုရှားကကြိုးစားနိုင်တယ်လို့ရုရှားစစ်ဘက်ကျွမ်းကျင်သူအလက်ဇန်းဒါဂိုစ်ကပြောပါတယ်။ယဒူမိုဆီးရီးယားရဲ့နောက်တစ်ချောက်ဆွေးနွေးပွဲမှာတမ်မတ်အသက်ခံရတဲ့ကိစ္စကိုဟွက်ဖဲအဖြစ်ရုရှားကတုံ့လာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဆီးရီးယားမှာရုရှားရဲ့အကျိုးစီးပွားနဲ့တူရကီအကျိုးစီးပွားမတူဘူးဆိုတဲ့အချက်ကိုဖယ်ထုတ်ထားလို့မရပါဘူး။ရုရှားကသမ္မတအစက်ကိုထောက်ခံပြီးတူရကီကအတိုက်ခံကိုထောက်ခံတာပါ2015ခုနှစ်နိုဝင်ဘာလမှာရုရှားစစ်လေရေးတစ်စင်းကိုတူရကီကပစ်ချလိုက်ပြီးတဲ့နောက်ဆက်ဆံရေးအဆင်မပြေဖြစ်ခဲ့ပါတယ်နောက်ပိုင်းမှာတော့တူရကီကတောင်းပန်ပြီးအဲ့ဒီအချိန်ကစလို့နှစ်နိုင်ငံသမ္မတတွေအကြားအဆက်အသွယ်ပုံမှန်လုပ်ခဲ့ကြပါတယ်ဒီကနေ့မှာရုရှားတူရကီနဲ့အီရန်ကိုယ်စားလှယ်တွေဆီးရီးယားအခြေအနေအပေါ်တွေ့ဆုံဆွေးနွေးဖို့ရှိပါတယ်လက်ရှိမှာအာလပူအရှေ့ပိုင်းကိုတပုံတွေလက်ကနေပြန်ရဖို့သမ္မတဘာရှာရဲ့အစက်ရက်တပ်တွေကတိုက်နေတာပါတမ်မတ်ကြီးကာလော့ဖ်အသက်ခံရတာကိုအမေရိကန်ကရှုတ်ချပြီးမိသားစုနဲ့ရုရှားလူထုတရလုံးကိုဝန်ထဲစကားပါပါတယ် stand ready to offer ဒီဆက်ဆုပ်ဖွဲ့တိုက်ခိုက်မှုကိုရုရှားနဲ့တူရကီတို့စုံစမ်းစစ်ဆေးတာမှာလိုအပ်တဲ့အကူအညီမှန်သမျှပေးဖို့ကျွန်တော်တို့အသင့်ရှိပါတယ်ဒါဟာကမ္ဘာတဝန်းမှာတန်တမန်တွေအားလုံးသူတို့နိုင်ငံတွေကိုကိုးစားပြုပြီးဘေးကင်းလုံခြုံစွာတာဝန်ထမ်းဆောင်ခွင့်အပေါ်တိုက်ခိုက်မှုတစ်ခုဖြစ်တယ်ဆိုတာဝန်ကြီးကယ်ရီကလည်းပြောထားပါတယ်ဆုံးရစစ်စစ်မှုမပြီးခင်ဒီတက်ပြတ်မှုအပေါ်တခြားမှတ်ချက်တစုံတရာပေးဖို့အမေရိကန်တာဝန်ရှိသူတွေကညှင်းကြပါတယ်ခင်ဗျာ